လူကုန်ကူးမှုထိုက်ဖျက်ရေးဆိုင်ရာဒုတိယ၅နှစ်စီမံကိန်းကိုလူကုန်ကူးမှုအများဆုံးဖြစ်ပွားခဲ့တဲ့မြို့နယ်၄၂မြို့နယ်မှာအဓိကထားပြီးဆောင်ရွက်သွားမှာဖြစ်တယ်လို့လူကုန်ကူးမှုဒါစီကာကွယ်ရေးဘုတ်ဖွဲ့မှထောင်ရှိသူရဲ့ပြောကြားချက်အရသိရပါတယ်။ဒီလိုဆောင်ရွက်ရမှာလဲရခိုင်လူကုန်ကူးမှုထိုက်ဖျက်ရေးဆိုင်ရာပထမနှစ်စီမံကိန်းဖြစ်တယ်။၂၀၁၈ကာလအတွင်းမှာတော့ကနိုင်ငံလုံးအနေနဲ့ဆောင်ရွက်ခဲ့ပြီးအခုဒုတိယနှစ်စီမံကိန်းဖြစ်တဲ့၂၀၁၂-၂၀၁၆အထိမှာတော့လူကုန်ကူးမှုအများဆုံးဖြစ်ပွားတဲ့မြို့နယ်၄၂မြို့နယ်မှာအဓိကထားပြီးဆောင်ရွက်သွားမှာဖြစ်ပါတယ်။ဒါ့အပြင်လူကုန်ကူးမှုအများဆုံးဖြစ်ပွားတဲ့မြို့နယ်၄၂မြို့နယ်တွေကမှလူကုန်ကူးမှုအများဆုံးဖြစ်ပွားတဲ့ဒေသတွေကတော့ရန်ကုန်တိုင်းဒေသကြီး၊ရှမ်းပြည်နယ်မြောက်ပိုင်း၊မန္တလေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ကချင်ပြည်နယ်၊မွန်ပြည်နယ်၊ရှမ်းပြည်နယ်အရှေ့ပိုင်းနဲ့ဒေသနိုင်တိုင်းဒေသကြီးတို့မှာအများဆုံးဖြစ်ပွားတာဖြစ်ပါတယ်။အခုလိုဆောင်ရွက်ရမှာလဲဒေသတွင်းနိုင်ငံများနဲ့အင်းနီးချင်းနိုင်ငံများကြားနှစ်နိုင်ငံလူကုန်ကူးမှုတိုက်ဖျက်ရေးဆိုင်ရာသဘောတူစာချုပ်များချုပ်ဆိုကဗက်ဆုံပူးပေါင်းတားဆီးဆောင်ရွက်ပြီးပါတော့တရားမဝင်သွားရောက်လှုပ်လှုပ်ကိုင်မှုရုံးနှဲပားပြောက်ရေးအတွက်ပညာပေးနေတရားဝင်သွားရောက်လှုပ်လှုပ်ကိုင်နိုင်ရေးအတွက်ညှိနှိုင်းဆောင်ရွက်မှုများဆောင်ရွက်သွားမှာဖြစ်ပါတယ်။ဒါ့အပြင်လူကုန်ကူးမှုတားဆီးကာကွယ်ရေးနည်းဥပဒေပြဋ္ဌာန်းရေးလုပ်ငန်းကဏ္ဍများကိုအကောင့်အထည်ဖော်ဆောင်ရွက်သွားမှာဖြစ်တယ်လို့တင်ပြရရှိပါတယ်ခင်ဗျာ။